ရှင်းဟောင်းတတော်ကြီးကိုဖျက်တမ်းစည်းစင်းနေတဲ့မစ်တစင်းရဲ့ကမ်းဘေးမှာသူ့လက်လို့ခေါ်တဲ့ခရုငယ်လေးတကောင်နေထိုင်ပါတယ်။သူကအရန်ဟူတိတ်ဆိတ်ပြီးအမြဲတမ်းသူ့အိမ်လေးထစ်တဲ့အခွန်လေးထဲမှာပဲနေတတ်ပါတယ်။ဖြည်းဖြည်းလေးသွားလာပြီးသူ့အချင်းအများစုကိုတယောက်တည်းပဲကုံဆုံးပါတယ်။မစ်ကျန်းနာတဲတွေပေါ်ကသူ့ရဲ့ချီအားငယ်လေးတွေဟာဘသူမှ လမ်းမလျှောက်ဖူးတယ်လို့မျိုးမင်းမြန်ဆဆန်းပျောက်ကွယ်သွားတတ်ပါတယ်။ တွက်လက်မှာတငယ်ချင်းမရှိဘူးအဖော်မရှိဘူးမိသားစုလည်းမရှိပါဘူးသူကမနှက်တိုင်းနေမထွက်ခင်လေအပြင်ထွက်ကောင်းကင်ကိုခဏလေးကြည့်ပြီးရင်မြက်ပင်တွေအောက်ကသူ့အခွန်လေးထဲမှာပုံနေတတ်ပါတယ်တခါတလေသူကငါဘာလို့ဒီလောက်နေနေရတာလဲတခြားသူတွေကဘာလို့ငါထက်အများအားရှေ့ရောက်နေရတာလဲလို့တွေးမိတတ်ပါတယ်သူနှလုံးသားလေးထဲမှာမေးခွန်းတွေပဲပြင်နေပြီး အဖြေတွေကတော့မရှိခဲ့ပါဘူး။ဒါပေမဲ့သွက်လက်ကအများရန်ဒီလိုမျိုးမဟုတ်ခဲ့ပါဘူး။ခလေးဘွားတို့ကတော့သူက သူ့မိသားစုနဲ့အတူနေခဲ့တာပါ။ခရုငယ်လေးတစင်ပေါင်းများစွာဟာအတူတူလမ်းလျှောက်ကြတယ်။အတူတူစားကြတယ်။ညဘက်ဆိုရင်တော့သူ့ရွက်တွေအောင်မှာအတူတူအိတ်ကြပါတယ်။သွက်လက်ကသူ့အမေပြောဖူးတဲ့စကားတခွန်းကိုမှတ်မိနေပါတယ်။ဖြည်းဖြည်းလျှောက်တာကရှုံးနေတာမဟုတ်ဘူးသားရဲ့။ ဖြစ်ဖြစ်လျှောက်တဲ့သူကလမ်းရဲ့အတန်ကိုနားထောင်တာတဲ့သူကနားမလည်နိုင်ပဲရဲခဲ့ဘူးပါတယ်တနေ့တော့မိုးကြီးရေကြီးဖြစ်ခဲ့တယ်အရာအလုံးကိုရေကလွှဲမျောသွားခဲ့ပါတယ်တစ်ပင်တွေမြေကြီးတွေသူ့မိသားစုတွေလည်းပါသွားခဲ့ပါတယ်တွက်လက်ကတော့အသက်ရှင်ခဲ့ပေမဲ့တယောက်တည်းကြံခဲ့ပါတယ်အစောပိုင်းရက်တွေမှာသူကနေတိုင်းမြေကမ်းနာကိုတွားပြီး ဒဇွန်တယောက်ပြန်လာမလားလို့စောင့်ကြည့်ခဲ့ပါတယ်။ဒါပေမဲ့အချိန်ကြီးကုန်လွန်လာပြီးဘသူမှ ပြန်လာတော့မှမဟုတ်ဘူးဆိုတာသူတဘိုးပေါက်ခဲ့ပါတယ်။အဲ့ဒီနောက်သူစီမှာတိတ်ဆိတ်မှုကြီးတစ်ခုဆင်းသက်လာခဲ့ပါတယ်။ရက်တရီကုန်လွန်သွားတယ်။သူမကစားတော့ဘူး။ဝေးဝေးလည်းမသွားတော့ဘူး။သူအခွန်လေးထဲမှာတည်းပုံအောင်နေပြီးကဘာကြီးကိုကြည့်နေခဲ့ပါတယ်။တနေ့တော့လိမ်မောယောင်စီစားကောင်းကင်မှာ မြင်းမိန်စားပြုတ်လာချိန်မှာသူကနေဝင်သားကိုတွေးလိုက်ပေပြန်မနှက်တိုင်းပြန်ထွက်လာတာကိုတတိထားမိပါတယ်ငါဘဝလည်းဒီလိုပဲလားမသိဘူးအခုကညာဘက်ပဲရှိသေးတာမနှက်ခင်ကငါကိုတနေရာရာမှာစောင့်နေတယ်လို့သူစဉ်းစားစားပြုတ်လာခဲ့ပါတယ်အဲ့ဒီနေ့မှာ သူကသူ့ကိုယ်သူ ပထမအဝဆုံးအချိန်ဖြစ်အပြုသဘောဆောင်စကားတစ်ခုကို ပြောခဲ့ပါတယ်တဖြည်းဖြည်းနဲ့သူက သူ့အတွေ့အကြုံတွေကနေသင့်သူ့ကိုယ်သူတောင်းလဲနိုင်တယ်ဆိုတော့ကိုသိရှိလာခဲ့ပါတယ်။သူကသူ့ကိုယ်သူငါနေတာကငါအိမ်ကငါနဲ့အတူပါလာတာငါတယောက်သေးဆိုပေမဲ့ဒါကငါကငါတီးခွင့်ရတာပဲလို့ပြောခဲ့ပါတယ်။တနည်းတော့မိုးကြီးရေကြီးချက်ခဲ့တယ်။မိုးရီရွာတိရွတ်တဲ့လေနဲ့တလင်းလင်းကျလာခဲ့တယ်။တွက်လက်ကသူ့အခွန်ထဲမှာပုန်းနေတယ်။လက်စစ်တွေလက် လေးတွေတဝီဝီတဝိတ်ဖွေနဲ့တိုက်ခတ်ပြီးမဲ့သူမလွတ်ခဲ့ဘူးမနဲ့ရောက်တော့အားလုံးတိတ်ဆိတ်နေပြီသူအပေါ်ကိုကြည့်လိုက်တော့ကောင်းကင်မှာတတင်ရောင်ဤကိုတွေးလိုက်တဲ့အခါတဘောပေါက်လိုက်ပါတယ်ငါအခွန်းကငါ့ကိုကာကွယ်တယ်ငါရဲ့နှီးကွေးတဲ့အချင်းကငါ့ကိုရက်တန်စေတယ်ဒါကငါရဲ့အားနည်းချက်မဟုတ်ဘူးငါရဲ့ခွန်အားပဲအဲ့ဒီနေ့မှာသူဆုံးဖြတ်လိုက်တယ် သူကနေတိုင်းနည်းနည်းလေးပို့သွားမယ်လက်မအနှဲငယ်ပဲဖြစ်နေအောင်ပါသူကမိရဲ့အပိုင်းသက်တွေကိုတွားခဲ့တယ်ပန်းဝင်လေးတွေကိုကြည့်ခဲ့တယ်ရေပူဖောင်လေးတွေယွန်းနွတ်နေတယ်ပါပလီလေးတွေလိုတောက်ပနေတာကိုတွေ့ခဲ့တယ်နေတိုင်းသူကသူ့ကိုသူမင်းကောင်းတယ်မင်းရဲ့အချိန်ဟုန်နဲ့မင်းကပြီးပြည့်စုံတယ်လို့ပြောခဲ့ပါတယ်တဖြည်းဖြည်းနဲ့သူ့အခွန်လေးကပိုပြီးတောက်ပလာခဲ့တယ်အခုဆိုရင်တော့ညနေပဲဆိုရယ် ူကကောင်းကင်ကိုကြည့်ပြီးပြုံးတယ်။ငါတယောက်တည်းဆိုပေမဲ့ငါမှာအချင်းကြီးမရှိတော့ဘူးလို့တွေးပါတယ်။ဒီနေ့တော့သူကဘာလို့မိကူမဖြတ်ကျော်တာလဲလို့တွေးမိပါတယ်။သူကြောက်တယ်။ဘဒူတီမှလည်းလန်ကဝတ်မှာရင်းနေနိုင်တယ်။ဘဒူတီမှလည်းငါပမန်းနိုင်တယ်။ဒါပေမဲ့သူ့အမေပြောဘူးတဲ့စကားတခွန်းကို သူမှတ်မိခဲ့ပါတယ်။နေကွေးတာကရှုံးနေတာမဟုတ်ဘူးဆိုတော့ပါ။သူဆက်ပြီးတွားခဲ့တယ်။ ဖြည်းဖြည်းလေးဒလန်းချင်းစီလမ်းတစ်လျှောက်မှာသူကလေးပြာရင်းနဲ့တွေးခဲ့တယ်။တိရရနတ်နေကိုယူခဲ့တယ်။အေးအေးမြဲမြဲတဲ့ရေရဲ့ထိတွေ့မှုကို ခံစားရတယ်။သူတစ်ဖက်ကန်းကိုရောက်တဲ့အခါမှာသူကဘဝကိုအောင်မြင်ခဲ့ပြီလို့ခံစားလိုက်ရတယ်။အခုတော့တွက်လက်ကနေတိုင်းပြုံးနေပါတယ်။သူကငါအရင်လိုပဲဆိုပေမဲ့အခုတော့ငါကငါဂုံယူတယ်လို့ပြောတတ်ပါတယ်။သူမျက်နှာပေါ်မှာ ရိုးသားတဲ့အပြုံးလေးရှိနေပါတယ်။အဲ့ဒီပြုံးကပုံမှန်ပြုံးတာမျိုးမဟုတ်ပဲသူ့ကိုယ်သူပြုံးနေတာပါ။ဖြည်းဖြည်းလျှောက်တာတယောက်တည်းရှိတာဒါမှမဟုတ်အားနည်းနေပုံရတာမျိုးကြီးကရှုံးနေခြင်းမျိုးမဟုတ်ပါဘူး။လူတိုင်းမှာကိုယ်ပိုင်အချိန်ဟုံးကိုယ်ပိုင်ခွန်အားကိုယ်ပိုင်ဇက်လန်းတွေရှိပါတယ်။ကိုကိုကိုလက်ခံတဲ့အခါဘဝကလည်းကျွန်ုပ်တို့ကိုစတင်လက်ခံလိမ့်မှာပါ။